ပါမစ်ကိတ်ချန်နယ်ကိုအပင်းနာစင်နေကြတယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်တွေအတွက်ဒီတစ်ခေါက်မှာတင်ဆက်ပေးသွားမှာကတော့စာရေးသူမိုးဇက်ပွင့်ရဲ့စမ်းရည်ဆိုတဲ့စိတ်ဝင်စားဖွယ်ဇာတ်လမ်းလေးရဲ့အပိုင်းခွန်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့တင်ဆက်သူကိုစော်ပဲဖြစ်ပါတယ်ခင်ဗျာတင်းစာကိုလှမ်းပြစ်ပြီးတက်ခေါက်လိုက်တဲ့မျက်မှန်ကိုနေခမော့ကြည့်ပြီးနှာခမ်းကိုတင်းတင်းစစ်ထားတယ်ကိုရောက်ခမရဲလို့သတ်မှတ်ခဲ့ရသူတွေကအမကြီးကအမေချင်းပဲမဲ့အဖကြီးကတော့ပထွေးတဲ့ဂျောင်းပိတ်ဖမ်းလို့လက်ထပ်ခဲ့ရပဲမဲ့အချစ်ဆိုတာကိုသူနားမလဲလက်ထပ်ခဲ့ရတဲ့ဆိုမတော့နေခလူကြီးတွေလို့တွေ့တော့ဆင်ကျင်ပြီးကိုမိမဆိုတာနဲ့ဘယ်အခန်းခွဲပါမလဲမချစ်တော့လဲအောင်းကနန်းရင်မိဘတွေကိုလည်းမဆက်သွဲကိုမိုက်ပြင်းတဲ့ကိုလေသူများကိုတနာတတာသူ့ရဲ့ပျော်ညံ့မှုပဲပေါ့မိမိကိုလည်းသူကမဆက်သွဲဖို့ဖုံးခိုးဆက်ပြီးပြောထားတယ်။အကြောင်းသိရအောင်မေမေဖေဖေတို့သားကိုအမွေပြတ်ကြောညာတင်းစားတဲ့ထဲ့ပါလားလို့ပြောကြည့်တော့တကယ်ထဲ့ခဲ့ကြတာမို့ဒီနေ့တထေးသားကိုတမတ်ဖမ်းပြီးချမ်းသာရမလားမှတ်ပါတယ်။အိမ်ဘော်ကိုဖွတ်တက်တာနဲ့တူတူပဲ။မချမ်းသာတဲ့အပြင်ငါသမီးဘိုက်တလုံးရတာပဲအဖက်တန်နဲ့ကျွန်တော်မှချမ်းသာတခုရှိပါတယ်။ဘာလဲ။ကျွန်တော်ရင်သွေးအတွက်မြစ်တာတရားပထွေးပဲလေပထွေးပြီးပြီးမရပါသမီးကိုဂျင်းလိုလှဲ့ကစားပြီးရေတွင်တူတာစမ်းမှမစမ်းတာထင်တယ်လို့ဖြစ်မလားတော့အရက်ပလင်းထောင်ပြီးရမ်းပြီပေါ့မင်းရဲ့မြစ်တာတရားကိုငါဘာလို့ရမှာဖုတ်စားမရတုတ်စားမရပလက်ဖောင်းပေါ်သွားချရောင်းလိုက်ဦးလေးအဲ့လိုတော့မပြောပါနဲ့ကျွန်တော်ရွှေတွေငွေတွေတဲ့မလာနိုင်ပေမဲ့ကျွန်တော်မိသားစုမငတ်အောင်တော့ရှာကျွေးနိုင်ပါတယ်ကျွန်တော်မှာခြေနှစ်ဖက်လက်နှစ်ဖက်ပါတယ်မငတ်အောင်ရှာကျွေးနိုင်တယ်ဟုတ်လားလက်ဆက်ချောင်းချိုးကြည့်လို့တချောင်းမချိုးတဲ့ကောင်အများစကကြီးစကကြဲပြောလို့စောက်ပိုးမချိုးဘဲနဲ့လေထွားမနေနဲ့ဟဲ့ကောင်နားကလောလို့ဟွန်းဟုတ်ပါတော့တထေးသားမို့လို့တမီးပေးလိုက်ပါတယ်စံတဘူးပိုချက်ရတာပဲအမြက်18နှစ်သားရှိတယ်နေခဆိုတဲ့ကလေးကအရွယ်ကငယ်တထေးသားမို့ဘာမှမလုပ်တဲ့လုံတက်တာလေးရှောက်လို့တော့အလွဲလွဲချော်ချော်နဲ့မှုမရတဲ့ရောက်ခမတွေစိတ်ပြက်စရာဖြစ်လာခဲ့တာပေါ့ဒီမှာတင်စိတ်ညစ်ညစ်နဲ့ဂီတာတီးသချင်းဆိုစင်သာရက်ွက်ထဲမှာပေါင်းမိကြတဲ့လူငယ်တွေနဲ့သချင်းကိစ္စတွေပဲတယုံယုံလုပ်နေတော့ဒီမှာနေနေတနေ့တနေ့ဒီသချင်းတွေပဲဆိုဂီတာပဲတီးနေလို့ရတော့လေထမင်းနဲ့မှမပြောနဲ့ချီးစားဖို့တောင်အရောက်နောက်ကြပြီချီးကြောက်ကိုရင်းနှီးတောက်ရမယ်သိလားအဲ့ဒါထက်ပိုပြီးအရေးကြီးတာကဒီဘက်နေလာညလာမွေးတော့မှာနင်ဘာလို့ပေးနိုင်တယ်လဲပြောအခုပဲထမွေမွေးအဲ့ဒါနင်းကိစ္စလीဘာမှမလုပ်တတ်မှန်သိလျက်နဲ့တထေသားဆိုပြီးအမိဖန်တာဘာလို့လဲငါကလည်းယဟန်တာမဟုတ်တော့နင်တို့ထောင်ကျောက်ထဲမှာလဲစင်းမိတာလीရေတွင်တူပြီးရေမထွက်ပဲနုံတွေထွက်လာတော့နင့်ကံပဲဘာနေခနေခမှန်တာတွေပြောတော့မခံနိုင်ဖြစ်ကုန်ကြတယ်လူတွေကအမှန်တရားကိုမျက်မှောင်ကြိုးတက်ကြတာကိုဒီလိုပရိပခါတွေကြားကပဲသမီးလေးကိုမွေးလာခဲ့တယ်။ကျန်တဲ့လူတွေကိုဂီယုမဆိုင်ပေမဲ့သမီးကိုတော့နေခချစ်လိုက်တာတုံလို့ပါ။သူကအเจ้าမဟုတ်ပေမဲ့သမီးရဲ့ရှေးရဲ့အတွက်နေခကလေးကိုငှဲ့ပြီးမိဘတွေကိုတိတ်တဆိတ်ပြန်ပြီးဆက်သွဲခဲ့တယ်။တားချစ်မြင်းအနစ်ဆိုတဲ့စကားအရမြီးဆိုတဲ့အတန်ကြားတာနဲ့ဒေါ်မေချစ်တို့လင်မယားတားတို့မိသားစုကိုအိမ်ပေါ်ခေါ်တင်တော့မယ်လို့အနည်းအမြန်ပြေးလာခဲ့ကြစေ။ဟဲ hey, ့လင်းရှိရင်တားရတယ်ဘာမှတန်ရောစင်တွေ့နေစရာမလိုငါသမီးရဲ့ရုပ်ရင်နဲ့နောက်ထပ်တထေးတရခေါင်းခေါက်ယူလို့ရသေးတယ်ယူလေယူပေါ့ကျွန်တော်သမီးကိုတော့အမေလင်းများတိုင်းအမေလည်းကမရှောက်ခိုင်းနိုင်ဘူးအေးငါလေလေနင်းထက်တာတဲ့ချမ်းသာတဲ့ယောက်ျားကိုယူကိုပြအောင်ပါလှလာပါပါကြောကြောမမော်လေးပြင်ပြီးထွက်လာတဲ့မိမကိုမြင်တော့နှာခေါင်းရှုံလိုက်တာနေခအစကလေးကချစ်လို့ယူခဲ့တာမှမဟုတ်ပဲ။တမီးကိုမွေးပြီးကလေးကအတူမအိတ်ခဲ့တာ။အခုပိုဆိုးတယ်။သုံးလကျော်တမီးလေးကိုနေခလက်ထဲကိုထိုးထည့်ပြီးသူမကမင်းသမီးရှုံးအောင်အလှပြင်ပြီးထွက်သွားလိုက်ဝင်လာလိုက်။မေးတော့လေနေမရှာနိုင်တဲ့ငွေကိုငါရှာနေတာတဲ့။မတင်ကားလို့စုံစမ်းကြည့်တော့ထင်းတဲ့အတိုင်းနေခမိမတထေးတယောက်နဲ့ခြေချုပ်နေတယ်တဲ့။လိုက်ချောင်းပြီးအမိဖမ်းနေဖို့ဘာလို့တလဲ။ထွက်သွားပြီးပြန်လာတာနဲ့လက်ထဲမှာဘယ်ညာထုတ်တွေဆွဲလို့အပြင်
Kaligo no dying, Lapiama Soro Subi, Nobure Wellavi Taito, Tamilema, Migan Shilia, Migan Nogo, Masoya Shabi. Neka Gorale, Dime Mago, Bountembo Madridoramo, Mabountendora, Shinji. Ne Baneo Tayumle, Shu. Dime, do tapaya take out, a tiga mechano. Mau Quashimbi. Alagaro, Kamapina only. Ne was you low, not a pure jacket at where. Daya dan zero, nimbian bigiami. Ah, babiamale. Niama, me dazu dung wish I'm a benina. Shan I nelu shadow. Ne inamu doka, campo. Pa? Lemia sagam yani jazzy. Domitero lemia jala jabi. Ta? Hey, pibi. Nili? Domitiga, taletega milego, temperati bin nani. Shala jai bo. Bale. Shinu dahu pian komulula. How de? Nga dane nga migu la kora. Ko dali. Dugu jumira. Chia shubi. Taminta began dura bepure. Shilulu ji shara. Chibung dani mirabe, patine suramu. Yoshi and jiyare. Akutugumulu ato. Nimbalu piolai dale kalima. Eno yugu kaliga zadalu. Gazawa nega totane. Ninanga masino buloni lo jadala. Unidurai as a tema, Pinkanep to be Biola tema. Asaga, Daya Midazu Alamo Kobo Lagabeme. Dido Damajo, Chumajara Mingliga. Dudo Daiwane, Blumam Asabi. Bio, Saga Biora Yansine Epje. Bonsanga, Mati Memi. Baguma Gumsa Hene. Dazu Angerua, Jamauba Komala. Asa, Sekushi. Kumahoto. Dumaga, may be on Biola be. Jamaga, Santa Bosuin. Bana Pugurang, Taitu Mema. Shinuya Taiga, Oza Anasura Migori, Delu Tranido. Jama Migolo, Nakansa Makana and Boo. She's on Nalu, Janai Bombo. Era me as a gano glima. Oh, Neo. Tumaga, Laga Biavima, Labibi. Dagabango Miede. Biro, Gu Canon Lobi, Sabinu Kayan Tong. Gangu sakane mo laibi. Apu ma bide ni. Nina jiro lujane. Didika tenwa duga. Domi chipa palare. Nita chitari. Takoma ma babe. Muisa gabe pioni de dipossession. Di mingaligo. Tri ma pia matamata de jadabi. Nibasa ka tola damya. Nita chita takoma ma baba la. Lesa da do. Nga da. Eno hippian bi swe kayarago. Mane. Jama shendao jugera. Nyabawa singing done. Shuyuma paramia simbi. Sarulu panjelo, shela. Pahilo ma. Domiti, doda jizwa. Let a pep nyau dead wazi. Emily! Ha! Miti! Apchika matemas yaba. Unituraga. Domiti letega kaligo. Biang tibi piwi. Dadra yin tumuna. A chidin sagam ya jai. Doda baga, lemyang lai semabe. Chwe ma lu duye lega, boom yambi. Dome chit ba tepe bubido, jankanep chit wazi. Uni dura letapega, kaligo ti taliega. Zantapega, zanigo lantin lai de. Me? Miga yai kanlaya raja, ne ka de golo. Jenzana tu kanlaya de lo. Tung jen ka kedwabi. Nye wundwe ga, jahana de gamba mani. Nga amigo, me? Shai de. Bapchile. Tumya ulu, go lujangera. Nama jazwe machu. Nika, ango tinkin at tibi. Karawata yago nam lady. Shine saima. Ke? Ah! Ah! Bebe nyabin a chest singer like daja. Nika ya mima, pongli a leja dori. Hey, me lemma bonnet. The chainlo, quick eyes in the loo. Do the me jamuni donga. Baza baby, oba bini jari yakuma neoma, do the migo yaido. Bazonzego, sane padalu chikoni. Matine, bazane pioba lagua, palu lebaya. Kamyada mi lujidu jigo, quilu piakaida tape yoni. A my bong jani bi, do miatugo sochini jara. A same she, yeji twinpa on your tudri, but you do. Hego, me, ta, doro, uniduraya danga, didini nebabi. Dilo yakwa tego, che chami dabe, alonji.
Now ta ko tan tu chao he pya ne bo ma lo. Do me chit ka ro ko ta le na twa ra mu. A ta ri ta set set tong le ya. Ta. Ta di lo mi ta su le ko yauk la ra. A me shat le shat de. Shin le na le ta. Ai yo. Ta di bwa ma sat ne au ma la pyo. Ni kha an chait tan ne. A sa re ha. Ta na da de sait ko. Nga za cha khan le ya la ba me me. A khu chait man le ti bi. Ta nao so bi. Shingo bie bo sin de me. Me ni kha. Ba le. Ba na pa go bo bi. Pyong la la. Nga atwa nin na ji. Me bala lu jin le kli ma. Nya nya da da. Nga ze la so yin do ba bi. Ma ti me mien a pyong ga. Nao ta le jay lao sin yai chen zi ya. Do me ti. Kli mien na go da chen nghe ji bi. Kaung bi. Ma na pyan xiao la zi ya me. Kli trai dwa ja re. Mi da zu ya jen de ma. အမြတ်တွေတော်သားတွေနဲ့မိခင်တို့ရဲ့ထုံးစံကိုလုံဆန်းပြီးကျန်ရစ်ခဲ့သူကတော့လူမမဲကလေးငယ်လေးကိုရင်ဝင်တဲ့ကနှုတ်ဆက်သွားခြင်းကိုတားဆီးပိတ်ပင်တယ်။တယောက်စဉ်စကားတစ်လုံးတစ်ပါးရမြတ်မပြောကြားခဲ့တဲ့နောက်ဖေဖေတို့ဒီမျိုးကနေပြောင်းကြမယ်တာ။ကြားဟုတ်တယ်တာ။မိမိနဲ့တားရဖေဖေအားလုံးစီစဉ်ပြီးပြီ။ဒီကလုပ်ငန်းတွေအားလုံးကိုဖြုတ်ပြီးရန်ကုန်မှာအချစ်ချမယ်။ရန်ကုန်ရောက
တစ်ခုယူပြီးရင်ရွယ်ချက်ကိုအောင်မြင်အောင်လုပ်နေခါရှင်ွေနဲ့ကတမီးလေးကိုငုံကြည့်လိုက်တော့တမီးလေးကလူလွန်ကလက်ကားရခြေကားရလေးနဲ့အမိမဲ့တမီးလေးကိုစမ်းလို့အေးမြပါစေတော့ရဲ့လို့စမ်းရခါလို့သူ့ပဲနာမည်ပေးခဲ့တာပါသူဒီမှာဆက်နေရင်ဟိုမိမနဲ့တကွေးမဟုတ်တကွေးတွေ့ကြရမှာကိုကြောက်နေမိတယ်လူကြီးတွေကသူ့တို့သားဖားရဲ့အနာဂတ်ကိုကြိုတွေးပြီးဒီလိုစီစဉ်ခဲ့တာပဲဖြစ်မယ်လို့ယုံကြည်နေလျက်နေခါကောင်းကျင်းလိုက်တယ်အဲ့အချင်းကလေးကလူရင်လုံးရင်ကနေငိုလျာကြောက်အာတမီးရဲ့ငိုရဦးလေကွာတိတ်တိတ်တမီးနိုးစားလို့လားဘေဘေတိုက်မှာပေါ့တမီးရဲ့မငုံနဲ့နော်။အိုးအိုးအိုးအေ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 း။တာနေခါကတမီးကိုလည်းချော့နိုဘူးကိုလည်းလှမ်းယူလိုက်စင်။မမေကိုကလေးပေးတာ။ရပါလေမမေ။ပေးပါတာရဲ့။ဘလို့မြတ်တာတရားတွေစုပုံပြီးတောင်တန်းကြီးတဖွဲဖြစ်နေပါစေ။ယောက်ျားဆိုတာမိမသားတွေလောက်တာတမီးပေါ်မယူရမထွေးပိုက်တတ်ပါဘူးကွယ်။တမီးအမေကြတော့အယောက်တရားမှာတယောက်တောင်မရှိတဲ့မိမမျိုးကိုစကားတွေထည့်ပြောင်းနေနေတာပါဇက်တနာလေနေခါကလည်းပြောကျင်လုံးလုံးမဟုတ်ပါဒီလိုမိမမျိုးကိုပေါင်းတင်ခဲ့မိတဲ့ကိုယ့်ကိုယ်ပဲဒေါသဖြစ်လို့ဦးနေသူရာကတော့၁၈နှစ်နဲ့ကလေးတယောက်ဖေးဖြစ်နေရတဲ့ကိုသားမျက်နာဖြူဖြူနုနုချောချောလေးကိုသာမရှူတာမဆိုင်တာကြည်ပေါင်းတဦးနဲ့တားနှောင်းလို့ကလေးနဲ့ဖေးမောင်နှမလို့ပြောရလောက်အောင်ပင်ตาရဲ့မျက်နာလေးကကလေးလိုငယ်မူငယ်သွေးပင်မပြောက်သေးသလိုချော်မဝင်းဖက်နေတယ်။ဒါဦးနေသူရာစိတ်ကူးတစ်ခုပေါ်လာပြီ။ဒါကိုခေါ်လိုက်တော့နေခါကလေးကိုမိမိရင်ခွင်ထဲကိုပြောင်းထည့်ပေးပြီးလှည့်လာကဖေဖေဘာပြောမလို့လဲမပြောလေ။ကလေးကိုဖေဖေတို့မွေးစားမယ်ဒါ။ဗျာပထမတော့နေခါကြောင်သွားပြီးနောက်မှပြောငါဖေဖေကလည်းဒါဖေဖေမြည်ပဲဥစ္စာဖေဖေပြောချင်တာကဒီလိုသားအခုသားကအယံငယ်သေးတယ်ကလေးတယောက်ဖေဖြစ်ကိုမဖြစ်တင်သေးတာပြီးတော့သားဝါသနာပါတဲ့အမှုပညာလောကလေးကိုဝင်ရင်သားရဲ့ပညာရေးသားချောက်ရမယ်ခရီးလမ်းကအရှိကြံသေးတယ်လေဘာဆန်လို့လဲဖေဖေရဲ့ဆိုင်နေသားဒေါ်မေချေဝင်ပြောလိုက်ချင်းမင်းခင်မွန်တဲ့ပါဇက်ဟားလိုက်တာနဲ့ဘာပြောချင်တယ်ဆိုတာလင်းခနဲ့လက်ခနဲ့မြင်လိုက်သူသူမရဲ့ဆန္ဒကလည်းခင်မွန်နဲ့ထက်တူသားအရွယ်ငငယ်လေးကိုကလေးအဖေမဖြစ်ထိုက်သေးမှန်းသိတယ်။ဒါကြောင့်သားရဲ့အနာဂတ်ကိုတွေးပြီးတော့သားတို့အနာဂတ်ကိုတွေးပြီးမိမိတို့ကပြောတာကလေးကမိမိတို့ရဲ့တမီးဖြစ်ရင်သားနဲ့မောင်နှမပေါ့ဘလို့ပဲချစ်ချစ်အချစ်ကအချစ်ပါပဲသားရဲ့ရင်ထဲမှာစစ်မှန်နေဖို့ပဲလိုတာအပြင်ထုတ်ပြမှရုပ်လုံးပေါ်တာကိုပဲအချစ်လို့မြင်တာမဟုတ်ဘူးလေဒါပေမဲ့ဒေါ်ပြီးသားသားမိုက်ခဲ့တာကိုဖေဖေတို့ခွင့်လွှတ်ပေးခဲ့ပြီဒီတခါဖေဖေတို့ဆန္ဒကိုတားလိုက်ရောပေးပါဖေဖေအနိစ္စဆုံးကိုပဲမေးမယ်ဥသူရာထိုင်နေရကနေထားရပြီးတားစီကိုရှောက်သွားလိုက်တယ်ညနေချင်းဆိုင်မိကြတော့နေခါခေါင်းကုန်ထားတယ်အဲ့ဒီပုံစံကအပြစ်ကျူးလွန်ထားလို့အစုခံရမှာကြောက်တဲ့ကလေးတယောက်ရဲ့အမှုရာ
格里吉拉路等米也没没不都来了没大不路撇没来阿们站撇嘛了你看周围多人对比路来来撇呢那没不都来没有嘛比如将阿宅卡阿娘祖先楼下来卡火卡地卡里嘛阿克开对呢等米也没没啊不都把路标我们站马后大爷大妹妹都三那个地址卡里头来要比吧大爷哪个嘛爱的车个苏娘可乐白搭当爷巴地的地内比了我们那片苏拉个就追了我们亚罗大爷能让大爷给啥的去见西老嘛没西屋被他了陪陪罗巴个大爸的开步的吹嘛苏拉个被追的妈妈来没看来的爱的这个人流来干的嘛陪陪没留见不比给了我没查来大陪陪子刚我拿床也没大阿妹妹阿妹说了呢你看变了空中看见没洗澡呗阿妹呢没把子刚我拿床给的大林马林木刚不你刚不看洗给呗没没把人家蹲的崩山过程吗你看说了地内地震吗地六百匹狼给的哦你看到哪玩了呢都没吃子刚送吗默默单里出来了谁不刚不吃米两个肉阿龙也行的吗刘伯王妈不老呗比比总家不是可老的苦干了心里家子面吧里。刘爷来阿家李家给阿里南岸叫苏罗的物业老看他妈一张啊地六八苏罗心每年靠过七家人不理得见的嘛那苗的大呢收得得得骗你家嘛的。我你靠母路大伯阿大所以的阿苏罗骗看到嘛小妈母不把屁罗来等了也把屁也没来过没有八一点没嘛他看着特别看嘛不嘿他查个阿娜的路很扎里的谁看看着刚领工业您在那边没你也对看着对不来见看留你家嘛的谁看蒙古那路着就说吧我哈但没你谁过偏了就咋吧啊大家们你呀啊目的呀就要死的过着皮苏的路里谁把地拉路下降对比皮灯来吧哈喏啊呼噜不要啦我过节没啥那么好吧你看啥你呀啦我没记下路吧。但连说来刚来阿贝子嘎嘎都人一下给我提多了。过皮嘎也卡着说你们啦。没打字的这个的表情呢啊呼家了啊陪地拉过呗怕我会没压来的不啊。但没没没但没也没人呢没过地见地啦。啊你都人那路下下撇多了。我地这间路我标白他那个地来没说话个陪陪蒙的眉毛但没来吃奶妈妈后不妹妹陪陪啊地多比路标给妈了地你路不怕呗地地深深但没见的嘛陪陪地要特别细节下没路给你标白但没也突然哭妈呗得变差奶奶我地见了转接触电话来接卡地个人没地差不比谁生意嘛妹妹巴雷的妹的妹陪陪你追陪下子多妹妻你也有来不完的不都来人追下马婆的妹阿妹这样的几天啊你阿妹说的单家阿龙先来嘛不让死工的谁看看手中嘛我家也得了拿那拍过两年背背你两个送妹个刚我弄下来的突然啊谁看不空那个拍背你等妹妹都人来嘛嘞打两人来对那吧。谁看都人不过没干这等等我想你啊阿们查单过呗这里面查没来。打你看过别人查没呗靠多家了。都没这个面打死我别来的。谁看嘛嘞偷你就。打妹妹打耶。把不着来也没没得啊来边我骗你被骗他嘞。老家呢唐呢三年的。大理三年都看摇摇到没皮嘎。都没切见万古迷老你嘞。特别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 。你也没得送子啊弟你啊哈。老家的目的啊。你看看咯你也加了。特别呢没得谁没刚骗米了啊轮。后面嘛我。但没办法这个你偷偷别管下来路进来的。对。
ပြာဦးနေခသမီးကိုစောင့်ရှောက်ပါကွာငါမင်းလက်ထဲမှာစိတ်ချလက်ချအပ်ခဲ့ပြစီစိတ်ချပါဦးနေခကျွန်တော်ရေခကိုတသက်လုံးကျင်နာယူရစွာနဲ့စောင့်ရှောက်သွားဖို့ဆုံးဖြတ်ပြီးသားပါကျေးဇူးတင်ပါတယ်ကွာဖေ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 သမီးကိုခေါ်သွားတော့သူတွေဟေးမလိုက်ဘူးသမီးဖေဖေနဲ့စကားတွေအများကြီးပြောချင်သေးတယ်နော်ဖေဖေသမီးရေခဖခင်ရဲ့ခါကိုကျင့်နေအောင်ဖတ်ထားမိတယ်။မောင်နှမဆိုတဲ့ဘဝနဲ့သာချစ်ခင်ကျင်နာယူရခဲ့ရပေမဲ့ဖခင်ကိုဖခင်မတိလိုက်ရလို့မိဘရင်ခွင်ကိုတိုးဝင်ရမယ်ကြံကမှကံကြမ္မာကရက်စက်ရုံမှစွာခွဲလိုက်ပြန်ပြီ။ဖေဖေစကားကိုနားထောင်စမ်းသမီး။ဖေဖေသမီးဖေဖေကိုမခွဲနိုင်ဘူး။သမီးကိုမထားခဲ့ပါနဲ့ဖေဖေ။သမီးကိုဖမ်းပါ။သမီးကိုဖမ်းကြပါရှင်။သမီးလက်ထိတ်တန်းလန်းနေပဲနေခသမီးမျက်နှာလေးကိုမော့ယူလိုက်တယ်မျက်ဝန်းကမျက်ရည်စားလေးတွေကိုတုပ်ပင်းရင်ရင်ထဲမှာနှိမ့်နေတယ်ဖေဖေကတည်သွားတာမှမဟုတ်ပဲသမီးရဲ့ပြန်လာလို့ရတဲ့နေရာမှာရှိနေမှာရှော်ရဲပေါ်ရဲနဲ့ဆိုစနေလုံးလုံးမှမဟုတ်တာသမီးလိမ်ပါတယ်နော်ဖေဖေပြန်လာတဲ့အခါဖေဖေတို့မိသားစုလေးပျော်ပျော်ရွှင်ရွှင်နေကြတာပေါ့ဖေဖေကိုစိတ်မကောင်းဖြစ်အောင်မလုပ်ပါနဲ့သမီးရဲ့ဖေဖေလည်းသမီးကိုပဲခွဲကြပါမလဲ။ဒါပဲမဲ။အာတင်းကပြောနေငယ်ရည်လေးကပြိုက်ခနဲ့ကြလာတယ်။နေခမျက်နှာလွှဲပြလိုက်တယ်။အမိုက်နဲ့အမိုက်ကြားမှာသမီးနှလုံးသားနုနုလေးဒဏ်ရာရကုန်ပါပြီ။သူ့ဘက်ကဖခင်တာဝန်ကျေပွန်စွာပေးဆက်ခဲ့ပေမဲ့သမီးတို့ကဆုပ်လဲစူးစားလဲယူပါ။သူစံတကူတို့တားမိကိုမတက်ခဲ့ရင်လဲသမီးလေးတသက်လုံးစိတ်ဆင်းရဲခြင်းတန်ကိုခံရမှာ။နောင်ယိုးကစန္ဒကူရဲ့လင်ပါသားလူပွေလူရှုပ်တယောက်ကိုသမီးကိုယုံမာစွာနဲ့အောက်လန်းနီတုံးပြီးတင်ပိုက်မိသည်စန္ဒကူကအသားကိုလိုလို့အယိုးတောင်းတဲ့မိမသူသမီးကိုတကယ်တန်ရောစင်ရှိလို့ဟုတ်ချင်မှဟုတ်မှသမီးလေးပိုင်ဆိုင်ရမယ့်အမွေတွေကနဲတာမှမဟုတ်တာတကယ်ဆိုဖြူစင်တန်ရှင်းတဲ့သမီးရဲ့ဘဝမှာအမေဆိုတဲ့နာမည်ဆိုးနဲ့သူဝင်လာခဲ့ဖို့တင့်တယ်လားသူ့ရဲ့မကောင်းမှုတွေကသမီးကိုရိုက်ခက်လာမှာမသိဘူးလားသူကသမီးရဲ့အမေဘလို့မှမဖြစ်ထိုက်တာတကယ်ကိုရင်သွေးကိုချစ်တဲ့မိခင်စိတ်ရှိရင်သမီးရဲ့ဘဝလေးဖြူစင်တန်ရှင်းနေတာကိုပဲမြင်ကြရမှာပေါ့သူကရင်နာခံပြီးသမီးကိုမသိတယ်လို့နေပေးတင်တာအခုတော့ရှားယူလိုမှုတွေနဲ့မို့ဖေဖေသွားတော့နင်သွားတော့စမ်းရခါဖေဖေကိုသမီးချစ်တယ်သမီးဖေဖေကိုမခွဲနိုင်မခွဲနိုင်လို့ရမလားသူရင်မင်းရေခောက်ခေါ်သွားတော့သူရင်ကိုသာမစီမဆိုင်အတန်မာမာနဲ့ပြောမိတယ်။သူရင်ကသမီးနဲ့အသင့်တော်ဆုံးလူလို့သတ်မှတ်ပြီးဝါကွက်ထိုးအပ်ခဲ့တယ်ဆိုလို့ရှိရင်ရေခကိုလိုသွားရအောင်မသွားဘူးဖဲမလိုက်ဘူးရေခဖဲနော်ဖဲဖဲခေါ်သွားတာနေခအော်ထုတ်လိုက်ရာကြောင့်သူရင်ရေခရဲ့ကိုလေးကိုဖိချုပ်ပြီးခေါ်လိုက်ရမလိုက်ဘူးဖဲပါမလိုက်ဘူးနော်ရေခရုံကန်နေပေမဲ့ရုံမရတော့သူရင်းရဲ့လက်ကိုဆွဲကိုက်ပြလိုက်တယ်အာဖေဖေရေခလွတ်ထွက်သွားပြီနေခစီကိုပြန်ပြစ်ဖို့ကြိုးစားပေမဲ့သူရင်းကကို့အသားနာတာကိုဂယုမဆိုင်နိုင်ပဲရေခကိုအမေရပြန်ဆွဲထားတယ်ရေခကျမကိုလွတ်ပါကျမကိုတနာပါကိုသူရင်းရဲ့ရေခတားမှတ်ပါလေရေခဖေဖေကိုမခွဲနိုင်ဘူးရှေခလိုက်သွားလို့မှမရတာရေခရဲ့မသိဘူးရှေခမသိဘူးရေခကြံရအောင်ကွာသူရင်ရေခကိုဖိချုပ်ပြီးခေါ်နေရတာပိုင်စိုးပိုင်နေနိုင်နေပြီလားတော့မသိမတက်နိုင်ဘူးလေတနေ့နေ့မှာဖေဖေတမီးပြပြန်တော့မိခင်ကိုနှစ်သိမ့်ပြီးထားခဲ့ရတဲ့နေခတမီးကိုတမင်လည်းပြန်ကြည့်ရင်သာခြေလန်းလို့ရွေးရှားခဲ့တယ်ဖေဖေကိုခွင့်လွှတ်ပါတမီးရဲ့သားဖားတွေရင်ဥမကွာရှိနေခြင်းပဲမဲ့ကံတရားကရင်ကြားစိတ်ခွင့်မှမပေးပဲဖေဖေသားခေါ်တန်တွေကိုဇိုးမိတ်ကြောခိုင်းခြင်းရဲ့နောက်ွယ်မှာနေခမြေတွေကမြေပြင်ပေါ်မှာပန်းတွေလိုတပွင့်စီကောက်မယ်ဆိုရင်မြေရဲ့ပန်းကုန်းတွေတီတို့ကုန်နိုင်မယ်မဟုတ်တော့ပဲဘာမစ်ကိန်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါမှတင်ဆက်ပေးခဲ့တာကတော့စာရေးသူမိုးဆက်ပွင့်ရဲ့စမ်းရည်ဆိုတဲ့စိတ်ဝင်စားဖွယ်ဇာတ်လမ်းလေးရဲ့
အပိုင်းခွန်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခါမှဇသိမ်းပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာမို့ဇသိမ်းပိုင်းကိုလည်းပရိသတ်ကြီးကဆက်လက်ဆောင်မြောအားပေးနာဆင်ကြပါအောင်ခင်ဗျာ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးထူးပဲတင်ပါတယ်။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပြီးတော့ဆန္ဒနဲ့ဘဝထပ်တူကြနိုင်ကြပါစေခင်ဗျာ။